application ကို download ဆဲဖို့အတွက် Play Store ရဲ့ဝင်ပေးပါ။ခုရေးပြထားတဲ့ဟာကိုရိုက်ထည့်ပေးပါ။တရားကို install လုပ်ပေးပါ။တဲလုပ်ပြီးသွားပြီဆိုရင်တရားထဲဝင်ပါမယ်။အကောင့်တင်ဖွင့်ဖို့အတွက်အပေါ်ကဆိုင်းအကောင့်နစ်ပေးပါ။ဒီဆိုတဲ့နေရာမှာကိုယ့်ရဲ့မွေးနေ့ကိုရွေးပေးပါမယ်။ဇာနေနေရာမှာကိုယ်ပေးခြင်းတဲ့နာမည်ကိုရေးပေးပါ။ဆိုရင်ကိုယ်ပေးခြင်းတဲ့နာမည်အားတခြားသူရယူထားပြီးသွားပြီဆိုရင်အနောက်မှာ1 2 3ထည့်ပေးပါ။ခွာကြတော့အမရွေးထားတဲ့နာမည်ကတယောက်မှမယူရရမလို့ရရပါတယ်။ဒီနေရာမှာ password ကိုရိုက်ထည့်ပေးပါ။အနည်းဆုံး10လုံးရှိရပါမယ်။နောက်နေရာမှာမိန်းကလေးလားယောက်ျားလေးလားရေးပေးပါ။ရေးဝါပြီးပါပြီဆိုရင်ဆိုင်းအကောင့်နေပေးပါ။မျိုးပြလာရင် verify ကိုရေးပေးပါဒီနေရာမှာသွားကတ်တွေကိုရေးပေးရမှာပါရမလဲဆိုတော့ခုဆိုရင်ဒီထဲမှာအရှိရောအနောက်ရောတူတဲ့ခွန်ခွန်ကိုရေးရမှာပါခုမှဆိုလဲအရှိရောအနောက်ရောတူတဲ့ for ကိုရေးရမှာပါဒီမှာဆိုရင်6 6အခုတငယ်ချင်းကိုရှာခြင်းနဲ့ဆိုရင် effort ကိုနေပေးပါဒီအားဆက်ပေါင်းမှာသူ့ရဲ့နာမည်ကိုရေးမှရှာလို့ရပါတယ်သူ့အချင်းနဲ့ဆိုရင် friend ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်သူ့ကို request ပို့လိုက်ပါပြီ။အကွေရုပ်ပုံထဲဝင်လိုက်ပါမယ်။ဒီထဲမှာဆိုရင် customize ထဲဝင်ပေးပါ။ဒီထဲမှာသူ fee ရေးပေးထားပါတယ်။အထက်မှာကိုကြိုက်တဲ့ဟာကိုယူမှာတုံးလို့ရပါတယ်။တုံးတင်နေဆိုရင် fee ကိုနှိပ်ပေးပါ PY ဆိုရင်ကတ်ကိုနှိပ်လိုက်ပါဒါဆိုရင်ပြောင်းသွားပါပြီဒီထဲမှာလည်းကိုအသားရောင်တွေကိုလိုက်ပြောင်းလို့ရပါတယ်ဒါဆိုရင်လည်းဥကောင်းကိုလည်း fee ရတဲ့ဆိုရင်ပြောင်းလို့ရပါတယ်ကို့မှာ coin ရှိရဆိုရင် coin နဲ့ဝယ်ရင်မှလည်းပြောင်းလို့ရပါတယ်ကိုစကွက်ကိန်းဆိုရမယ့်ဟာခုပေးလိုက်တဲ့93ရာခိုင်နှုန်းဟာပါ။ဟောခုပေးရလျက်နေမဝင်ခြင်းမူဂိန်းများနေရှာခြင်းနဲ့ဆိုရင်အပွားဆက်ပါတဲ့ဝင်မှာအဲ့နေရာမှာ fake gain ဆိုတဲ့ဟာကိုရိုက်ပေးပါမှဆိုရင် fake gain နဲ့တူတဲ့ကုစားတွေကအများကြီးပါပဲအဲကြောင့်မို့ပေးဟာမှမသိမှဆိုလို့အမခုပေးတဲ့ link ကနေမှဝင်ခိုင်းတာပါကို့အောင်ဒီထဲမှာတွားရှိုင်းမှလည်းဝင်လို့ရပါတယ်အများကြီးပါပဲတူတဲ့ပုံစံတွေကစကစားဖို့အစိမ်းရောင်လေးကိုနှိပ်ပေးပါ
ခုဆိုရင်ကင်းရဲ့မချင်းနဲ့ရောက်သွားပါပြီ။စကားစားဖို့အတွက်ခုအမသွားမယ်အပန်းရောင်ကွင်းထဲကိုဝင်ပေးပါ။ဒီထဲအနေမှာမထွက်ပါနဲ့။ခြားသူတွေနဲ့စကားပြောချင်တယ်ဆိုရင်အပွားမက်ဆေ့ဘောက်ကလေးကိုနှိပ်ပေးပါ။ဒီနေရာမှာကိုကြိုက်တဲ့ဟာပြောလို့ရပါတယ်။ဒီနေရာမှာပြရတဲ့ဆုံးအောင်ဆောင်ရအောင်လို့နည်းနည်းတော့ကြားပါရယ်ခဏတော့ဆောင်ပေးပါဘုဆိုရင်တော့ခင်းစားဆောင်မဲ့နေရာတွေဝင်သွားပါပြီဒီကအပန်းရောင်စီမီနာကိုသွားပေးပါဒီမဆမချင်းအထဲဝင်လို့မရပါဘူးစီမပဲဆောင်ပေးပါဒီဝိုင်းဆိုရင်တော့မချင်ကိန်းထဲရောက်သွားပါပြီ။ကိုကဒီမစောကျင်တော့ဆိုရင်ထွက်ခဲ့လို့လည်းရပါတယ်။